ကျေးဇူးတော်ရှင်ဧကမဟာပဏိတာမုဂုတ်ဆရာတော်ဘုရားကြီးမုဂုတ်မြို့မင်္ဂလာရိပ်သာဓမ္မယုံကြည်ဘော်တွင်29ရက်5လ62ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောကိလေသာအစေးမပယ်နိုင်ရင်ချမ်းသာဟု၍မရှိနိုင်ဘုံတရားတော်ကိလေသာအစေးတွေရှိနေတယ်လို့ပေချာမှာကိလေသာအစေးတွေရှိနေတော့ညောင်ပင်သားနဲ့ခိုးလိုက်တဲ့အခါကျတော့အစည်းတွေဆက်တယ်လို့ခိုးရပါရီဟူတော့အရှင်းနဲ့မျက်နှာလေးညိုလာတဲ့ဒါအရှင်းနဲ့အမေနဲ့သွားတိုက်အမေမျက်လုံးနဲ့သွားတိုက်ထိတ်ခနဲ့ဆိုပြီးကိလေသာဒေါသကိလေသာထဒါနဲ့အာယုံဒီမောင်ကြီးဓမ္မနဲ့တူနော်ဒီကထိတ်ခနဲ့ဆိုလို့ရှိရင်ရင်းနဲ့ဟိုက်ခနဲ့ခိုးနဲ့သွားတကအစည်းဆွက်လာတယ်နဲ့တူမှန်ပါရင်းညာဒါနှခုပဲရှင်းနေသလားဟောခုံးမှထွက်သလားလို့မေးကြည့်ကြကြမှာခုံးမှထွက်တယ်လို့မှတ်ထားလိုက်တယ်ရှင်းတယ်နော်ဟောဒီစည်းဒီကဆိုလို့ရှိရင်ညောင်မမရှိတဲ့စည်းမခုတ်ခင်ကသူ့လိုလိုထွက်နေတယ်ဆိုတော့ရှားမရှားပါလိမ့်မယ်မှန်ပါကြကြလားဆက်လာတယ်တဲ့ဒီမှာလည်းဓမ္မတွေမှာဘယ်လိုမှတ်ရမလို့လို့မေးတဲ့အချိန်ကျတော့ဉာဏ်လုံးဘုကကောင်းတဲ့အာယုန်နဲ့တွေ့တယ်ဆက်နေဘွန်တာတဲ့လောဘတွေအစီးထွက်လာဉာဏ်လုံးနဲ့ကြိုက်တယ်ခဲကျတော့မကောင်းတာမြင်ရတယ်လည်းဖြတ်ခနဲ့စိတ်တော့ကပြဘာရဖြစ်တယ်ဒေါသအစီးတွေထွက်တယ်ထွက်ဘူးဆက်ပါသဖြင့်ဒီခန္ဓာကိုယ်ကြီးကစီးထွက်တဲ့စီးအောင်နေတဲ့ညောင်မင်းနဲ့မတူဘူး။ဟုတ်ပါဘူး။မခုတ်ခင်ကထွက်သလားခုံးမှထွက်သလားလို့မသိဘူး။ခုံးမှထွက်။ဒါပြန်ဝင်နေမှရှိတဲ့လောဘဒေါသမောဟအစ်တို့မရှိဘူးလို့ဆိုနေကြမလား။မခုတ်သေးလို့မထွက်တာလို့ဆိုကြမလား။မခုတ်သေးလို့မထွက်တာ။အဲဒါကြောင့်ဓမ္မတွေကဟုတ်တို့ဒီကားလို့ရှိရင်တော်တယ်တော်တယ်လို့ရှင်းဖို့မနေနဲ့ဒီအစီမခံတဲ့ကာလပတ်လုံးခုံးမဲ့လူရှိထွက်နေမှာပဲမှန်ပါခုံးမဲ့လူရှိရင်ထွက်နေမှာပဲဆိုတော့သေချာမှအဲ့ဒါဒီကနာကိုကြီးတဲ့မှာဒီကနာကိုကြီးတဲ့မှာသေချာစဉ်းစားကြည့်ပါနှလုံးပေါ်ကနေကောင်းတာနဲ့တွေ့လဲအစီထွက်လာတာပဲဝန်တာတဲ့အစီတွေထွက်မလာဘူးဆက်ပါမြေကလုံးဘောက်ကနေမကောင်းတဲ့အာယုန်နဲ့တွေ့ပြန်အောင်ဆက်ပါဘုန်းနေတဲ့ရှိတယ်ဆက်ပါဆက်လာတာပဲဆိုတော့သဘောကျကြတယ်ဒါနဲ့နာဘောက်ကနေပြီးကလာအင်းစွတ်ပန်တဲ့ဆင်ထိတ်ခနဲ့လန့်တယ်မလန့်ဘူးလန့်ပါဆက်ပါဖြစ်တာတော့အစီထွက်နော်ဒါဖြင့်ဒီကနေ့ကိုကြီးကအစီထွက်တဲ့ညောင်းညောင်းချက်တို့ညောင်ပင်ညောင်ဘုတ်ကလေးတို့နဲ့ကိုပေါ်မတူဘူးသူပါဒါဖြင့်ဒီအရှိမခန်းချောက်တဲ့ကာလပတ်လုံးဒီကားတွေနဲ့လည်းယူပါုံဒါသတ္တုံဒါကန္နုံဒါရတယုံဒါဖုတ္တပါုံဒါဓမ္မယုံဒါတွေနဲ့ခုံနေသေးကာလပတ်လုံးမှာဒီညောင်မင်းနဲ့တူတဲ့ဒီခန္ဓာကြီးဟာမြည်ဒီနည်းနဲ့မှအစည်းတွေ၆ခန်းသွားလိမ့်မယ်လို့ဆိုရရပါမရပါဘူးဒါဖြင့်ဒကာရမတို့ခင်ဗျားတို့ဝန်တာတယ်လေအစည်းဆက်တာပဲမှတ်လိုက်မှန်ပါဘူးဝန်နေအစည်းထွက်တာပဲလို့သူဝေသွားတာအစည်းထွက်တာပါချုပ်ပြန်မိုက်ခနဲ့သွားတာပဲမူးနဲ့သွားတာပဲကြားရရတာနဲ့ကိုစိတ်ထဲမှာဒါလည်းအစည်းထွက်တယ်ရမ်းလားအဲဒီသောပုဂ္ဂိုလ်ချမ်းသာတာမြင်လိုက်ကြံလို့ရှိရင်လည်းကိုယ်နဲ့မတည့်တဲ့ပုဂ္ဂိုလ်ချမ်းသာတာမြင်လိုက်ကြံလို့ရှိရင်လည်းဖြတ်ဆိုယူစုတဲ့အိဋ္ဌအစည်းထွက်လာဘယ်ထွက်လာခန္ဓာထွက်လာအဲပင်ကိုရှိမရှိကဲသာရှိပါပါပင်ကိုရှိတယ်ဆိုတာသိကြကြသိပါပါဉာဏ်တရားသဘောကအဲဝန္တာပိဋကရနေကြကိုယ်ထဲကနေပြီးကြောက်ကြောက်ကောင်းရတယ်ရှင်ပဲကိုကြားနေဝန္တာတဲ့တဏှာကြီးတွေကမထုတ်ဘူးသိပါပါအဲမင်းတို့ဟာအကြာပြန်လဲအစီးဆွတ်တာမှန်ပါမကြပါနဲ့ပြန်တော့လေအစည်းထွက်ပြန်မကြပါနဲ့ဘယ်နဲ့များနေပါလိမ့်မလို့ဆိုပြီးဟိုဓမ္မယုံကနေတိုက်တယ်ဓမ္မယုံဒီဆိုအာယုံကတိုက်တဲ့ခါဒီကနေတွေးလုံးဆွေးလုံးနေဆိုတော့အစည်းတွေမလာဘူးလာပါတိုင်းဒကာဓမ္မတွေခဏကောမှာတနေ့အစည်းဘယ်နှချိန်ဆက်ကြုံမေးနည်းနည်းချက်ပြီးတော့မှမယ်ရှင်ပါ
ဒဂရမတွေကဘာစည်းတွေလို့သိကြမလဲလို့မေးလို့ရှိရင်မှတ်ချလိုက်စမ်းပါကိလေသာအစည်းတွေလို့သိချာမှတ်ပါဘယ်လိုမှတ်ကြကိလေသာအစည်းတွေပါကိလေသာအစည်းတွေလို့သိသိချာချာမှတ်ထားရမှာဩဒါဖြင့်ဒီဂရမတွေမှာဒီအစည်းမခံသေးနေရာမကြသေးဘူးဆိုတာစောစောစီစီမှတ်ထားရမှာဟုတ်ပါဘူးမင်းလည်းဘယ်လိုမှတ်ကိလေသာမကြသေးဘူးအစည်းမခံသေးနေရာမကြသေးဘူးမှန်ပါခေရဏမြတ်ကြတာတော့ကြောက်เสียရနဲ့တွေ့လဲကြောက်စိတ်လာသေးရဲ့။ဟောအစည်းမရှိနေတဲ့ပင်နဲ့တွေ့။ဘောမြောက်เสียရနဲ့တွေ့တော့ဘောမြောက်တဲ့တဏှာအစည်းတွေပါလေရော။ဘယ်နဲ့ကြောင့်တုံး။ကြောက်အစည်းတွေခန်းချောက်ပါလိမ့်မလို့ဆိုတော့ထိတ်เสียရအာယုံနဲ့တွေ့လဲမထိတ်တဲ့အစည်းမဆော့ဘူး။လန့်เสียရအာယုံနဲ့တွေ့လဲလန့်တဲ့အစည်းတွေဆက်သေးရဲ့။ပြင်းစရာအာယုံနဲ့တွေ့တော့ပြင်းတဲ့ကောသေဇဒေါသအစီးတွေကိုထက်သေးတယ်။မုန်းစရာအာယုံနဲ့တွေ့တဲ့အခါမုန်းတဲ့အစီးတွေကိုမထက်ပါဘူး။ဘုရားရှင်တရားဓမ္မတွေအပြင်အစီးမျိုးစုံကရှိနေတော့ခုတ်လိုက်တိုင်းဖတ်တာ။မှန်ပါဘူး။ဒါနဲ့ဆိုကြပါ။ခုတ်လိုက်တိုင်းဖတ်တာ။ညီပိုင်မှာခုတ်လိုက်တယ်။ဖတ်ပါဘူး။ဗတ်တိုင်မှာခုတ်လိုက်တယ်။ဖတ်ပါဘူး။ဗတ်တိုင်မှာကလေးကနေပြီးဒီကလာဟိုလိုက်။အော်လိုက်မင်းကလုပ်တဲ့ပုဂ္ဂိုလ်ကဘယ်နဲ့ပါလိမ့်မလို့ထိတ်ခနဲ့ပြာခနဲ့သွားတယ်ဆိုတာဘာဖြစ်တာလို့ကိုဘဝထင်ကိလေသာရှိဆွတ်ဒေါသကိလေသာထွက်လာတယ်ဆိုတာသဘောကျပါဘူး။ဟောဒါဖြင့်ဓမ္မတို့သူတော်ကောင်းစိတ်ကဖြင့်မဲ့ရမှာအေးတော့မှန်ပါဘူး။မြတ်မင်းဒီရှိထွက်နေတယ်အားမဟုတ်ဘူး။အားပါ့မှားပါဘူး။ညများသူကအဝေးမှာရှိတဲ့အာယုန်နဲ့ဖြစ်စေအဲ့နေတဲ့သာသမီတွေနဲ့ဖြစ်စေတွေးပြီးတကနာသူတို့အတွက်ခက်သေးတယ်သူတို့အတွက်လူသားများဖို့အတော်လေးကြိုးစားရအောင်မယ်ဆိုတဲ့အစည်းအဝေးများအဲ့ရတဲ့ညများထွက်နေပြီမှန်ပါဗျာထွက်ဘူးဆက်ပါဒါဓမ္မအောင်နဲ့ခုတ်ပါမြင်ရတာမဟုတ်ဘူးတွေးပြီးတော့ဟိုတွေးလို့မြင်တဲ့ဓမ္မအောင်နဲ့သာမန်သာသမီများနာမင်းနဲ့နာဆိုတာလေးတွေကပေါ်လာပြီးဒီကလာဒါလေးတွေကခုတ်လိုက်ကြ။ဒါကြတဲ့အမေဖေဖွားတွေမှာဘာတွေဖြစ်လာ။အစည်းတွေပါ။လောဘဒေါသမောဟတောကပရိဒေဝဆိုတဲ့အစည်းတွေကဘယ်နဲ့ဖြစ်လာ။ဩဒါဖြင့်ဒီဓမ္မတွေဒီရှိတွေဖြစ်ပြီးဟာဖြင့်ဒီရှိကသူများကိုနှိမ့်ဆက်တဲ့အစည်းလားတဲ့။ဒီပင်ကြီးကိုပဲပြည့်စည်အောင်လုပ်တဲ့အစည်းလားဆိုတာလဲစဉ်းစားကြည့်ပါဒီပင်ကြီးကိုပျက်စီးအောင်လုပ်တဲ့အစီဆိုတော့ဆိုသေးသေးချာချာမှတ်ထားတော့အစီခမ်းမှနေရာကြမှာပဲဆိုတော့ယနေ့တရားမှာဆုံးဖြတ်ချက်ကြတော့မှန်ပါဘူး။တန်ရုပ်ပါဠိတော်တဲ့။တန်ရုပ်ပါဠိတော်ရဲ့ဓမ္မတော်ခိဘောပမသုတ်အစီဥပမာထားပြီးဟောတဲ့သုတ်မှန်ပါရှင်းကြပါလားရှင်းပါပါတယ်ကဲဒီဥပမာဟောတဲ့သုတ်အဲ့တော့ဒီစည်းကအဝေးကြီးကနေခုတ်လဲထွက်တယ်။မှန်ပါဘူး။အနီးကနေခုတ်ဖြစ်ပါဘူး။ဩော်ဒါဖြင့်ဒီဃာဓမ္မတွေမှာညောင်ဖန်ကတော်သေး။မှန်ပါဘူး။ကောင်းချင်းညောင်ဖန်ကတော်။ညောင်ဖန်ကထိအောင်ခုတ်မှာအစည်းဆိုတယ်။တဖန်းမှန်ကထိအောင်ခုတ်ခုတ်မင်းတို့ကတကယ်ကိုပဲတဲ့အဝေးကြီးကနေခုတ်တာတော့ဖြစ်။မှန်ပါဘူး။ရန်ကုန်နေခုတ်လိုက်ရင်ဖြစ်ပါဘူး။ဘုရားနဲ့ခုတ်လိုက်ရင်ပြီးပါဘာလို့ရှိလဲဓာတ်ချက်ပြန်လို့ပေါ့ကွာခုတ်ချက်ပြန်လို့ပေါ့ကွာရိမ့်မကြရိမ့်အဲ့ဒါတရားဓမ္မတွေကအိတ်မပြောဘူးစားမဝင်ဘူးဆိုတာမောင်မြတ်ဘာချင်းတော့ကွာအစီထွက်ပြီးထွက်နေတော့ဟေ့နောက်ကတရားဓမ္မတွေဘာချင်းညာအစီထွက်တာမအားလို့အစီတွေထွက်ပြီးဒီကရကညောင်မယာညောင်မင်းလိုပဲအေးချမ်းချမ်းရှိသေးရလားတဲ့အစိထွက်တဲ့အပင်ဖြစ်မနေရဘူးပြည့်စုံတဲ့အပင်ဖြစ်နေတာဒါဖြင့်ဒီဃာဓမ္မတွေမာတဲ့ဒီရှိမခံသေးမအေးချမ်းသေးဘူးလို့မှတ်လိုက်ခံဒီရှိမခံသေးမအေးချမ်းသေးဘူးဆိုတော့ဒီရှိကဒါကြောင့်ဘုန်းကြီးဘုရားဟောတော်မူတာယုံတော့ကွာတရက်တရက်မြည်ဆိုတဲ့အစည်းကြီးကြတဲ့ဥစ္စာကွာသမုဒ္ဒရာကြီးလေးစင်းရတဲ့များသေးနော်ယုံနာယုံနာမြေလုံးမောက်ကခုတ်လိုက်ရဝန်းနေစရာခုတ်လိုက်ရင်မြေလုံးမောက်ကပဲမြင်ပြီးကာလမြေကြယုံနာမကြဘူးလားကြာနားဘောက်ကအင်းဘယ်သူပါဖြစ်တဲ့ကြားလိုက်ပြန်လဲမြေထွက်နော်ပါ
နှကောက်ကံနေပြီကလားအနန္တဘာတွေရှိလဲပြောလိုက်တယ်နဲ့နေတယ်ဘာတွေဆွတ်လာမလာဘူးလားလာပါဘုရားဘက်ကနေကြည့်တယ်ဘာတွေဆွတ်လိုက်ဒေါသတွေဘာတွေဖြစ်တဲ့ခါလဲဆွတ်ပါနေတယ်ဆွတ်လာကိုယ်ဘက်ကနေပြီကလားနားရခြင်းနဲ့ဆင်းမြင်းနဲ့ဆွတ်လာတယ်ပြောတာမြောက်လားမနောဘက်ကလည်းတွေးလို့ဆွေးလိုက်တဲ့အခါကျလို့ရှင်မြို့မြေကကောင်းမှုစီးကြလားမြို့မြေဒါဘာတွေခုတ်တာတော့กว่าဓာတ်နဲ့ခုတ်တာကောင်းရှင်းမလားအာယုန်ဓာတ်တွေကခုတ်ရောမောင်ကြီးဘယ်လိုကခုတ်အာယုန်ဓာတ်တွေကခုတ်လို့ပြောဂျီပင်အသက်ရှည်ဖို့ကိုတော်ကြီးတွေးစမ်းဒါကြောင့်တချို့တကယ်ဓမ္မတွေကအယွေနဲ့မလိုက်ဘူးကိုချင်းစုတွေးချင်းစုဖြစ်သွားရောမောင်ကောင်းနိုင်တာဘယ်နဲ့ကြောင့်ထင်အစီထွေးရတာကအစီထွေးရတာများလားအစီထွေးရတာများလားဂျီပင်အပန်းချင်းထွားချင်းရှိသလားသေးသိမ့်နှဲမိန်သွားမလားဆိုတာကဲခတ်ကြည့်ဒါဖြင့်ဓာတ်ချက်များလုံးလို့ဘောမောင်မြင်ဘယ်နဲ့ဓာတ်ချက်များလုံးဓာတ်ချက်များလုံးလို့ဆိုတာသေချာကြပြီပါအဲ့ဒါဓာတ်ကဘယ်နှချက်ရှိတုံးလို့မေးတဲ့အခါကျတော့အသင်းဟာလဲဓာတ်မှန်ပါအသင်းဟာရောအနတ်ဟာဓာတ်အရသာတွေဟာမှန်ပါအဲကြမ်းကြမ်းနှုတ်နှုတ်အာယုံရောဓာတ်တွေးစရာအာယုံရောဓာတ်ဒီဒါဖြင့်ဒီဘာန်တတ္တံဂန္တံရတံဖွတ်တပံဓမ္မာယုံဆိုတဲ့ဓာတ်6ဆင်းတော့မှန်ပါဘူးမှန်ပြီရပါလားပါတယ်တော့ဓာတ်6ဆင်းပါတယ်ယူပါယုံယူပါယုံတတ္တံဂန္တံရတံယုံဖွတ်တပံဓမ္မာယုံကဲခုတ်ခန္ဓာကဘယ်နှပင်လုံးမွေးလိုက်ဒီပင်လေးပါပါခုတ်ခန္ဓာကဒီပင်လေးဒါကြောင့်တရားဓမ္မတွေခင်ဗျားတို့ဒီလိုကြည့်တာဘဝများစွာကဘာများဖြစ်ခဲ့လေဆုံးဟိုဒီအခုခံပြီးစီးထွက်နေတာနဲ့အချိန်ကုန်လားမှန်ပါဘူးဘာများမနဲ့ဆုံးခုခံလာပြီးစီးထွက်နေတယ်ဒီစီးထွက်ပြီးဒီကရာဒီစီးပတ္တန်နဲ့ဒီပင်သေးတာလားမှန်ပါဘူးရှင်းကြပါလားရှင်းပါဘူးဒီစီးပတ္တန်နဲ့ဒီပင်သေးတာဒီပင်သေးတာပဲဆိုတာတော့ညံ့ဖို့လိုသေးတာမှန်ပါဘူးဒါဖြင့်မြတ်စွာဘုရားရှင်ကိုရမကြီးခီရူပေါ့မတ်သုတ်ဆိုတဲ့ဥစ္စာမောင်းနေရှင်းနေဖို့ကောင်းပါဘူးမှန်ပါဘူးဒါကတရားဓမ္မတွေအပြစ်ပြတော့ပဲရှိပါသေးတယ်။ဟုတ်ပါဘူး။အစည်းသိမ့်ကြီးမလာရသေးပါဘူး။မှန်ပါဘူး။သုတ္တရဥစ္စာဘုရားသခင်ကရုဏာကြီးဟောတာနဲ့ကိုယ်ခန္ဓာပေါ်မှာဖြစ်နေတဲ့ဖြစ်စဉ်ကြိုက်ကြပါလား။ကြိုက်ပါဘူး။တရားဓမ္မတွေကတချို့ကလည်းဘုရားမခုတ်တာတောင်မှခုတ်ဖြစ်အောင်ခုတ်ပါလို့အစည်းထွက်ခြင်းလို့တောင်းမှန်တယ်မရှိသေးဘူး။မှန်ပါဘူး။ရုံရတာပါပူစရာရှိတဲ့ပူအောင်ပြောစမ်းပါဘာဖြစ်ချင်တာအဲ့ဒါကိုတော်မနေဟမ်ခုတ်ခံအခုတ်ခံရင်တော့ဘာခုတ်ခံလို့ဆိုတော့ဘာဖြစ်ချင်တာလဲဒီဖြစ်ချင်တာအစီဖြစ်ချင်ပူစရာရှိလဲပုံမြုံမသားနဲ့ပြောပြောအမှန်လည်းများများမနဲ့တိုင်းနိုင်နေတယ်မလာဘူးလားလာအဲ့ဒါဘာဖြစ်တာတော့အမင်းပါတယ်ဘယ်ဘာလို့ရှိတော့ဘယ်နဲ့ရောက်ဒီလိုနေရတာတော့ဟဲ့ရနိုင်နေပြီရှင်ရအောင်လုပ်ပေးမှာပေါ့ကျုပ်ဘွားမင်းနဲ့ပြောကြရှိပြောလိုက်တာပေါ့ဘုန်းမပေါ့ဘူးဆိုအေးသူဘူးမြပေါ့ဘာဖြစ်လို့တော့လုံးလောကများနေတာတော့မေးရမောင်နေမဖြစ်စမ်းပါဘုက္ခဉဏ်လို့အစိဖွက်ခြင်းလို့ရပါဘူးရှင်းမလားပါတယ်ကောခင်ဗျားတို့လောကကလည်းကြာအစိဖွက်လောက်ခန္ဓာကိုယ်ကြီးတွေကတခါတည်းသောကပရိဒီဝဒုက္ခသောမနာဆိုရယ်ကိလေသာအစီးတွေယူအောင်ကိုပဲတောင်းပန်ရတယ်။မှန်ပါဘူး။တော်ရုပ်ဆိုးပါလား။ဆိုးပါဘူး။မောင်သိမ့်မနဲ့။ဆိုးပါဘူး။အတဲရုပ်ဆိုးတယ်ဆိုတာပေါ်ကြ။ဆိုးပါဘူး။အဲ့ဒါကြောင့်ဘုန်းကြီးတို့ကဓမ္မတွေနေတိုင်းတရားဟောနေတာဘယ်နဲ့ကြောင့်ပါလိမ့်မလဲလို့မေးတော့စီးခောင်းလို့ဟော။မှန်ပါဘူး။တော်မေကြီးပါလေစိခောင်းလို့ခေါ်နေတယ်ဆိုတော့ခင်ဗျားရေးမိတော်မေဒါနဲ့ဒီစီကဘုရုနှိမ့်ချက်မှာတော့လို့ပြောတာဒီပင်နှိမ့်ချက်မှန်ပါမယုံရင်စဉ်းစားကြည့်တော့ခင်ဗျားမျက်နှာကြည့်ရတာညှို့ပိန်လို့မျက်စိမျက်နှာကြည့်ရတာလဲညှိဆက်တဲ့မျက်နှာလေးကြည့်ရတော့မကောင်းမှုပြောချင်တယ်ပေါ့ကွာမသိဘူးလားဘုရုကဘာလောက်သွားလို့ဘုရုလေးပြက်စီးသွားလို့ဘုရုကနေပြီးခွဲခွာပြီးထွက်သွားလို့မပြောဘူးပြောပါဒီဒီသူ့မှာရှိထွက်ရလုံးတော့ပိန်နေသွားတာမှန်ပါပြေများပြေခြင်းနဲ့တောင်လာသေးတယ်မှန်ပါမလာဘူးလားလာသလားမှန်ပါ
ဘယ်နဲ့ကြောင့်ပါလိမ့်မလို့မဲဆုပ်လို့ရှိရင်တဲ့အစည်းရှိတဲ့သစ်ပင်ဖြစ်သောကြောင့်အစည်းလောင်ပြီးပေမဲ့ရုပ်ပြပါရတယ်ပြီးလောင်ပြီးအပင်ကကိုယ်ကငါကခေါင်းကလုံထားပဲကိုခေါင်းကလုံထားတော့အစည်းရှိတဲ့သစ်ပင်ကဖြစ်နေတော့အစည်းခံနေပြီးကလည်းမင်းတို့မောင်ကြီးတို့ကမရဘူးမရတော့အစည်းရှင်နေတိုင်းထွက်နေမထွက်ပဲဘူးတော်ရဖြစ်တဲ့အချိန်ကအသိဖြစ်တာ။မှန်ပါ။လောဘဖြစ်တဲ့အချိန်။မှန်ပါ။မောဟဖြစ်တဲ့အချိန်။မှန်ပါ။အဲအိက္ခမစ္စရာဖြစ်တဲ့အချိန်လား။ဒါဒီအသေးစီပဲလို့ပြေချမှတ်ပါ။ခုံလို့ဖြတ်တာ။ဘုရားအာယုံကတစ်ခုခုနဲ့မခုတ်ဖဲနဲ့ဖြင့်ဒီကြီးတွေထွက်ပါ။မှန်ပါ။ဒါဖြင့်ခင်ဗျားတို့ဟာတဲ့ဒီရှိဖြတ်တော့ဒီရှိကသူများနှိမ့်ဆက်တာဒီပင်နှိမ့်ဆက်တာဒီသမလားဘယ်ပင်စည်းလောင်ပြီးဒီအသီးတွေဘုံဖြုတ်ကြမှန်ပါမကြဘူးလားကြပါပါဒီပင်တော်ကြကြသူစည်းနဲ့သူလောင်ပြီးသေးတယ်ရောရှိပါတရားဓမ္မတော့ခင်ဗျားတို့အစည်းစားမသိတဲ့ကာလပတ်လုံးတော့အစည်းစားမသိတဲ့ကာလပတ်လုံးတော့ဖြင့်တဲ့ဘယ်နည်းနဲ့မှချမ်းသာဆိုတာမတွေ့ပါဘူးမှန်ပါပေါ်ကြမှန်ပါပေါ်ပြီနော်ပင်ပန်းလေခန္ဓာကသစ်ပင်လေးသိရှိတဲ့သက်ပင်နဲ့တူတယ်။အာယုံ၆ပါးကခုတ်တဲ့ကားနဲ့။မှန်ပါ။ရှင်းညခန္ဓာကသိရှိတဲ့သက်ပင်နဲ့တူ။ရှင်းပြီနော်။မှန်ပါ။အာယုံ၆ပါးကခုတ်တဲ့ကားနဲ့တူတယ်။ဓမ္မယုံမှာထက်အာယုံ၆ပါးကခုတ်တဲ့ကားနဲ့တူတယ်။အဲဒီကဲဆိုခုတ်လိုက်တဲ့အခါကျတော့ရှင်းပြန်အစည်းတွေထွက်လာတာကဒကာဓမ္မတို့ကိလေသာဖတ်ကြွာလာတာ။မှန်ပါပြန်မလားပြန်ပါတယ်ဆရာဘုရားသခင်ကိုရမေကြီးဥမာပေးတာအမှန်ကောင်းပါလားဆိုတော့ဘုရားကမှတ်ဖို့တော့သဘောကျတယ်ဆရာတော့ကြားကြရတယ်နော်အေးဒါကြောင့်ပြန်ပြောပါဦးမယ်တစ်ခေါက်အခုတရားဓမ္မတွေခန္ဓာကိုယ်ကအစည်းရှိတယ်တဲ့မနဲ့မှန်ပါအာယုံ၆ပါးကခုတ်တဲ့ဓာတ်နဲ့တူတယ်ရှင်းပြီနော်ခုတ်တိုင်းခုတ်တိုင်းလောဘထွက်ဒေါသထွက်မောဟထွက်အိဇာထွက်မစ္စရိယထွက်မာနထွက်အဲ့ဒါတွေကဘာနဲ့တူအစည်းကင်းနဲ့တူတယ်ကိလေသာအစည်းကင်းနဲ့တူတယ်လို့ဘောင်သိမှတ်လိုက်ကြပေါ့ဒီအစည်းကြီးခုတ်တဲ့ကနှိမ့်ဆက်သလားအပင်ကိုသိစေအပင်ကိုသိစေကြောက်စရာသိကောင်းမှာဘယ်ရမလို့ကို့ဖြစ်ရဘုရားကလုံးမသိအောင်ဟောအစည်းလောင်ကြီးတရားမှန်ပါဘုရားကလုံးမသိပါဘူးအစည်းလောင်ကြီးသိတာဒါဖြင့်ဒီရှိဟာငကိုကမြင်ရသလားလို့မေးတော့ဘယ်နဲ့ရှိတာမြင်ပါဘူးဘယ်ချိန်မှထွက်တာခုခုနဲ့ပြီးထွက်သွားတယ်ဒါဖြင့်အဲ့ဒါမှတ်ထားလိုက်ပါအနုတ္တိကိလေသာဆိုတာဒါပဲမှန်ပါဘူးဘုရားတော်မူတဲ့အနုတ္တိဆိုတာဒါပဲမှန်ပါဘူးဓမ္မတွေအနုတ္တိဒီနေ့သဘောကျတယ်မှန်ပါဘူးဘာကိန်းတန်နေတာလဲမင်းရဘူးဒကာဓမ္မတို့ကိန်းအောင်တန်နေတာလဲဘာလဲတော့မင်းရဘူးဒါကြောင့်မင်းတို့ကမန္တန်ရုပ်ကဘူးမှသွားမချင်းမနဲ့အောင်ကွာခုတ်ကြည့်ဟုတ်ခုတ်ကြည့်တော့အစင်းမထွက်မှာဘာလဲအစင်းမရအောင်ချင်းမရမယ်ဆိုတော့သဘောကျပါအေးဒါကြောင့်အလုံးကဓမ္မတွေယနေ့တရားမှာဒီအစင်းမသိသေးကာလပတ်လုံးဖြင့်ဒီရှိကခဏခဏထွက်ပြီးဒီစည်းလောင်ပြီးဒီခန္ဓာပင်ဟာမောင်ရှိသေးမှာမှန်ပါဘူးလေဘယ်လိုလဲဘယ်လိုလဲဟိုးဒါခါလဲအရှိရှိတဲ့သားလဲစိတ်မချလို့ဘူပါနဲ့အစီထွက်ပြီးအနောက်ရှိတဲ့သမီးကစိတ်မချလို့ဘူပါနဲ့အစီထွက်ပါဘူပါနဲ့အစီတွေထွက်နေတော့ခင်ဗျားကအစီထွက်တယ်ဆိုတော့ဒီစည်းကလည်းလောင်တတ်တဲ့အစီဖြစ်မှန်ပါလောင်တတ်တဲ့အစီဖြစ်ပြီးကြရနေတော့ခင်ဗျားတို့ကလည်းခုတ်ခံခြင်းချင်းအစည်းကလည်းမခုတ်ရင်လည်းခုတ်ဖွဲ့မှာဖွဲ့ရလို့ရှင်ကလည်းဒါတော့မဖြစ်ဘူးဒီပင်လောင်မယ်ရှင်းရှင်းအဲ့ဒါကိုခင်ဗျားတို့လူ့ဘဝဆိုတာဒီလိုနေရတာပဲဗျာအေးတလဲပူတလဲဆွေးတလဲဒီလိုနေရတာပဲလို့ခင်ဗျားတို့ကပြောနေတော့ဟောလူထုံးစံဒီလိုပဲလို့အောင်းမယ်မဟုတ်ပါဘူးအစည်းခါနဲ့လူတစ်မျိုးအစည်းမခန့်နဲ့လူတစ်မျိုးပါရှင်းမလားရှင်းပါအရိယာတွေကြတော့မောင်နေရဘယ်နဲ့ရှင်းခံပါဘယ်အာယုံနဲ့တွေ့တွေ့အစည်းဖြတ်တယ်ရှင်းပါဘုရားရှင်နဲ့မှန်သေးတာရှင်းပါအစည်းဖြတ်တော့ဟိုးတဲ့ဘုသူတော်ကောင်းပါတယ်မကောင်းဘူးဆိုတာအစည်းချုံချုံကိုကဲထားမှန်ပါ
ရှင်းကြရှင်းပါဘယ်လိုသူတော်ကောင်းလဲမကောင်းဘူးဆိုတာရှင်းပါတယ်ဘယ်ဆော့မထွက်ကိုအကဲခိုက်ကြည့်တော့မှကိုပေါ်ရဲ့ရှင်းရှင်းလင်းလင်းပေါ်လာမှန်ပါတယ်သဘောပါကြမှန်ပါဒါဖြင့်ဒီသေးကငါကအပင်ထဲမှာမြင်ရသလားလို့မေးလို့ရှင်ပေါ်မယ်မင်းမမြင်ပါဘူးအောင်းနေသလားမအောင်းနေဘူးလားလို့မေးလို့ရှင်မှန်ပါနော်အောင်းနေတာကိုရှင်းမှန်းသိအောင်ဘယ်လိုလုပ်မှရှင်းမှန်းရှိတဲ့သတိပေါ်လာအဲခမည်းတော်ကိလေသာတွေကငါကူကပရိလေစိတ်တရားလေးအထုတ်ပြီးတဲ့ကာလမညာပညာမဆိုင်သေးလို့ရှင်အောင်းနေတဲ့သဘောရှင်းမလားမညာပညာဆိုင်လို့ရှင်ဖြင့်တရားဓမ္မတို့အသိခံတယ်သဘောကျဒါဖြင့်ဒီရှိကိုပြောကြပါစို့ဒီကြီးကဒီပင်နှိပ်စက်တယ်ဆိုတာရှင်းပြောကြပါစို့မောင်းနိုင်ဒီကြီးကဒီပင်နှိပ်စက်တယ်နော်ဒီပင်ကဆက်တယ်ညာပင်ကုနှိပ်စက်သေးလားကောဒီကြီးကဒီပင်မော်ရင်စိတ်ကြပြီးကြလားဒီမြစ်တွေပူပြီးကြလားအဲဒီရောင်းမြစ်တွေကလောင်တော့ဒီပင်နဲ့သေးတာပဲဆိုတာကမှန်သေးဘူးလားမှန်ပါဘူးအဲဒါကြောင့်ကုသားနဲ့မယားနဲ့ဆွေးနဲ့မျိုးနဲ့မြင်ကြတဲ့ပုဂ္ဂိုလ်များပါရင်ဘုဘက်လှည့်လဲသိသက်တာဒီမှာဒီဘက်လှည့်သိသက်ပါဘုန်းတော်ဘက်ဆက်လိုက်လဲသိသက်ပါခင်တဲ့ဘက်ဆက်သိသက်ပါအလတ်စားဘက်လှည့်လဲသိသက်ပါဖွက်လို့ဘာမအားတော့မှန်ပါဆောင်ချီအားသေးရဲ့မှန်ပါဒါဖြင့်ဒီပင်ဟာသေလွယ်မှသေလွယ်ပါမလားသေလွယ်ပါပါဘုရားဓမ္မရေဆရာခင်ဂုရမေကြီးသိမြင်တယ်ဆိုတာသဘောကျပြတယ်သာလယနာဗန်ယုတ်ပါဠိတော်တဲ့ဒါအမှန်အရေးကြီးပါတယ်ခင်ဗျားတို့ကလည်းအခုတ်ခံမြင်တဲ့သဘောကလည်းတော်တော်များအခုတ်ခံမြင်တဲ့သဘောကများတော့ကိုခင်ဗျားတို့ခုတ်အာယုံရက်ခုတ်လိုက်တယ်ချက်လိုက်နော်အဲ့ဒီခင်ဗျားတို့ကလည်းခုတ်လိုက်ချက်လိုက်တယ်ဆိုလို့ရှိရင်ဒါကလည်းမေကြီးငယ်ကြအတ္တကပရိဒီဝါတွေရောဖြစ်လောဘဒေါသမောဟတွေရောဣဒ္ဓမေစရိယတွေရောအခါအစီမျိုးစုံမောင်မြန်ဘာဖြစ်လဲဆက်မလားဒါဖြင့်ဒီအစီမျိုးစုံဒီဒီပင်နှိမ့်စက်မဲ့အစီလို့ခေါ်တယ်ဒီအစီမျိုးစုံဒီဒီပင်နှိမ့်စက်မဲ့အပြီးအစီဆိုတာကိုတရားဓမ္မတွေရှင်းထားတော့မှာဩဒါရင်ဒါဖြင့်ဘောနှိမ့်ဆက်တယ်ရှိရနှိမ့်ဆက်တယ်နှိမ့်ဆက်တယ်မောင်နိုင်ရှင်းရတယ်ဆိုတော့ပရိစ္ဆေသမုပ္ပါနဲ့ပြလိုက်လို့ရှိရင်မောင်မြတ်ကမောင်ကြီးကိုရှင်းတော့ဒါကြောင့်ကျက်ကလေးတို့ဘုံကိုပေါ်ကြီးတွေ့ပြီနော်လူချင်းနဲ့ရှိဆက်တော့ပါဆောက်ခွင့်ဆောက်ပါဟင်ဒါနဲ့ကြောင့်ဒီလူချင်းနဲ့ရှိဆက်လာပါလိမ့်မယ်ကြောက်ပြီးတော့အိုင်မခုတ်ဘူးမောင်ကြောက်ပြီးတော့အိုင်မခုတ်တော့လောဘအစီဆုံးမလားဆောက်ပါလောဘအစီဆုံးလာတော့ဒီပင်ကထွက်တယ်နော်မှန်ပါဘုဟုကံတော့ထွက်တယ်ခုံးမှထွက်တယ်ခုံးမှထွက်ပါဒါဖြင့်သူတနာလာရောနော်မှန်ပါဒီတနာဒီကားလို့ဆိုလို့ရှိရင်ဇနာပိစီယဥပါဒံပေါ်တော့မှာမှန်ပါဥပါဒနာပိစီယကမ္မဘောပိစီယဇာတိပိစီယဇာတိပိစီယသိမဲ့တာချင်းမှန်ပါမသိသေးဘူးလားဒီမှာဘုရားတတ်တာလည်းဒီကသီကတတ်တာမောင်းနိုင်သိကြရပါလားသိပါပါအဲ့ဒါကြောင့်ဒီရှိရခင်ဗျားတို့သတ်ပါလိမ့်မယ်ခင်ဗျားတို့ကဆက်တယ်ရှိခင်ဗျားတို့ကိုသိကြောင်းကြံပါလိမ့်မယ်မှန်ပါလွယ်ပါလွယ်ပါခင်ဗျားတို့ကထွက်တဲ့အစီနော်မှန်ပါခင်ဗျားတို့ကိုပဲသိကြောင်းသိရသိကြောင်းလုပ်ပါလိမ့်မယ်မှန်ပါအရင်ညင်းဖို့လိုသေးတယ်ပရိစ္ဆေသမုပ္ပါဒ်နဲ့သေချာပြပြီးတော့ပရိစ္ဆေသမုပ္ပါဒ်နဲ့သေချာပြတော့ဒါကဘယ်သူမှညင်းတော့ကိုမရတော့မှန်ပါဆရာဆိုဒဂရမတွေအာယုံကျမ်းလေးတွေ့တဲ့ခါကျတော့ကျမ်းတဲ့အာယုံလေးတွေ့တဲ့ခါကျတော့ထိတ်ခနဲလာမယ်ကွာ။တော်ဘူး။မှန်ပါဘူး။ဆက်ပြီးထိတ်ခနဲသွားတယ်။ဟိုအာယုံကဖုတ်လိုက်။မှန်ပါ။ထိတ်တဲ့ဒေါသတွေမလာဘူး။မှန်ပါ။အဲဒေါသလာလို့ရှင်များတောကပရိဒီဝဒုက္ခဒေါမနသအဝိဇ္ဇာသင်္ခါရ။မလာဘူးလား။မှန်ပါ။တောကပရိဒီဝဒုက္ခဒေါမနသဆိုတဲ့ဥစ္စာကြီးဒဂရမတို့လာပြီးသိချမ်းမနဲ့အဝိဇ္ဇာသင်္ခါရဝိညာဉ်နာယုတ်တွေပဲမလှည့်ဘူးဒါနဲ့အဒီဆက်အသေးပါမလို့ဆိုပါပါဘာမြတ်ပါလားဒါပြန်မင်းတို့ထိတ်ခနဲသွားတဲ့အလုပ်ခါလဲအဆိုးပဲဒီမှာပြုတ်နေသွားတဲ့အလုပ်ဟောအဆိုးပဲဆိုရရေးမကြရေးမကြတောင်းကြီးတစ်ခါတည်းကြတဲ့ခါကျတော့ရှင်စိတ်ကိုဝေးထွက်သွားတာပဲမြင်နိုင်ရတာဒ
ြောကြဘူးပြောစိတ်ကိုပါလေဝိသောအဝိသသဘောကြအဝိသဖြစ်စရာသင်္ခါရသင်္ခါရဖြစ်စရာသင်္ခါရဒါပဲဇာတိစရာမရဏအကြောင်းဒီစီသွားမသွားဩဒါဖြင့်ဒကာဓမ္မတွေခမည်းတော်နိဗ္ဗာန်မရတာခမည်းတော်အစည်းကခမည်းတော်ကိုဘဝဆက်ဆက်ပေးနေသဘောပါကြခမည်းတော်ကထွက်တဲ့အစည်းပြီဘဝစီသေးပြီးတော့ဆက်သေးပြီးတော့ဆက်ဆိုတော့ဒီတို့အားချက်ရှိတယ်ဒါဖြင့်ဒီပင်အစည်းသိမ့်လို့ရှိရင်ဖြင့်ခင်ဗျားတို့လွန်ကြီးတော့မှန်ပါဒီပင်အစည်းသိမ့်ရင်သိမ့်ပါအဲတော့မေကြီးကောင်းကောင်းသဘောကျတယ်ဘာလို့ ਆ မှာတော့လည်းဒီနေ့တရားမှာအစည်းသိမ့်ရအစည်းသိမ့်ရတော့မယ်ဆိုလို့ရှိရင်တရားဓမ္မတွေကမသိသေးတဲ့ပုဂ္ဂိုလ်ကကိလေသာရှိတယ်သိရတော့မယ်လို့ဆိုလို့ရှိရင်ဖြင့်ရှိသေးမှသိနေရည်ဒါကြောင့်လားမှန်ပါဘယ်နဲ့လားရှိသေးမှသိရည်ဟိုကအလုတ်ကလေးကမပြတ်သေးလို့ဆိုတော့အစည်းဖက်ပြရည်ဘယ်နဲ့ဆိုကြလဲအစည်းဖက်ပြရည်ဆိုတော့အလုတ်ကလေးမပြတ်သေးလို့ဆိုတော့ဘာပါလဲအစည်းလောင်သေးချင်တာကတဲများပါလားဓမ္မရည်စာကောင်းကောင်းသဘောကျတယ်။တေချာရှင်းမှာတေချာရှင်းမှာဒကာဓမ္မတို့ကိုယ်ခန္ဓာကိုရောက်မရောက်ပြဲခတ်ပါဦး။ရောက်ပါပြီ။ဒိုင်းတဲ့ဒီရှိသုံးတဲ့အလုပ်ကိုလုပ်ပါတော့ဆိုတော့အခုခံနေတဲ့များများနေ။မှန်ပါပါ။အစည်းသိမ့်တဲ့အလုပ်ကြရင်ဘာလို့တော့ဆိုတော့ဆက်ပြီးမသေးရမှာဆိုလို့။မှန်ပါ။ဒီရှိလောင်ပြီးဆက်ပြီးမသေးရမှာဆိုတာနဲ့ဒါပေါက်ပြောနေတာလားခင်ဗျားတို့အဖြစ်ရှင်အကြိုက်ပြောနေတာလားလဲကြက်ခတ်ပါဦးဖြစ်ရှင်အကြိုက်ပြောနေတာဆိုတော့မအောင်သိရှင်းတတ်ပါလားရှင်းတတ်ပါအစည်းထွက်တဲ့စီကြတော့မနေ့အချိန်များများမယူကြဘူးလားမယူပါအစည်းသိမ့်တဲ့အလုပ်ကြတာအချိန်များများယူလို့ရမယူပါဘူးအာကိုဘောဒါကိုလိမ်မာတာလားကိုမိုက်တာလားမိုက်တာပါဘူးကိုစည်းနဲ့ကိုထွက်ပြီးဒီကလာသိပြီးရင်စည်းထွက်တဲ့အပင်ဖြစ်ခြင်းပြောပါသေပြီးရင်စည်းထွက်တဲ့အပင်ဖြစ်ရပါအဲအစည်းကြောင့်သေတဲ့သစ်ပင်လည်းဖြစ်လိုက်ပြောပါသဘောကျလားကျပါဘူးနောက်တစ်ခါသစ်ပင်သစ်ကိုလည်းဖြစ်ဖွယ်ရသူကြိုးစားလိုက်ပြောပါဆိုတော့ဒီစည်းသက်တာလည်းသူတံဝကမရဘူးနောက်အစည်းပါလာလို့သေဦးမှာရောတံဝကမရဘူးဆိုတော့မောင်မြတ်မိုက်ချက်ပါပြောပါဘုရားဓမ္မတွေဆိုရဲမဆိုရဲပြောပါမိုက်ချက်သိကျင်းနိုင်တယ်ပြောပါသေးချာဒီနေ့တရားမှာပေါ်လာပြီ။မောင်နှံပေါ်သေးဘူးလား။ပေါ်ပြီ။နောက်ကတရားဓမ္မတွေနော်။အိမ်စိတ်မချဘူးဆိုတဲ့ဥစ္စာ။မောင်နှံစဉ်းစားကြည့်နော်။အိမ်စိတ်မချဘူးလို့ဆိုတဲ့ဥစ္စာဒီမှာရှိထွက်ပြီ။ပြန်ပါထွက်ဘူးလား။ထွက်ပါအိမ်ပေါ်ရင်နေတော့ကောတဲ့အိမ်ပူရအိမ်ဆွေးရတွေအိမ်နဲ့တွဲပြီးဒီကာလကျုံရတွေစိတ်ရတွေမလာဘူးလား။မလာဘူး။နော်။အိမ်ဝင်လေစိတ်ဆွနေတာအိမ်ပြန်မဲ့နေလဲပြန်ပါစိတ်ဆွနေတော့ကိုတောကကြီးဒေါသကြီးမောဟကြီးအိတ်တမေစရိယမာနအစီတရားကတမျိုးပြီးတမျိုးလာလာသေးလေဒီပင်သတ်ဖို့ကြီးလားဒီပင်သတ်ဖို့နောက်ပင်ဖြစ်ဖို့ရှင်းမလားဒီပင်ကိုသတ်ဖို့ဒီခန္ဓာကြီးကိုလည်းသတ်ဖို့ပဲနောက်ပင်ကိုရှင်းဖို့နောက်ပင်ကလည်းဒီရှိလောင်လို့သေးရတဲ့အပင်မှန်သေးဟာအပယ်ပင်ကြီးပေါ့မှန်ပါဒီစည်းလောင်တော့သေးတဲ့အပင်ဟူသေးကအပယ်ပင်ကြီးပေါ့ခဲ့တာတဲ့ခုနကောမှာစည်းလောင်သေးတော့သေခြင်းစိုးကိုမှန်ပါသဘောကျလားနောက်ပင်ပေါက်တဲ့အခါကျတော့အပယ်ပင်မှာပေါက်နေမှာသေခြင်းစိုးသေးတာမှန်ပါရှင်းကြပါလားရှင်းပါသေခြင်းစိုးသေးသွားကြောင့်ဘာပင်ပေါက်သေခြင်းပေါက်ပါဩဒကာတော်မတွေဒါပဲကျူးစားနေကြသလားလို့မေးလို့ရှင်မူသားမပါပဲနဲ့ပြောလို့ရှိရင်တပည့်ရုံနေပုံထမောဒါကျိုးစားနေမှန်ပါတော့မဆိုးဆိုးပါသေသေးချာချာစဉ်းစားပါပရိစ္ဆေမူပါနဲ့ဆက်ကြည့်မှမောင်မင်းလို့ရှင်းရှင်းပါဘောင်ရှိတယ်ပဲလားရှင်းပါပရိစ္ဆေမူပါနဲ့ဆက်ကြည့်လိုက်တော့ရှင်းပါဒီပင်တရားလုပ်တယ်လေဒီရှိသေးလားရှင်းပါအချို့ကောကနဲ့ပြေးသွားတယ်မောင်မင်းမရှိဘူးရှင်းပါအစည်းဆောင်ပြေးတာအချို့သူရောကနဲ့သူပြေးသွားတာရှင်းပါအချို့လည်းသူမသိလိုက်မသိပါမောဟနဲ့သေသွားတာကိုပြီးပါတယ်တပါလောင်တော့ပြီးပါတယ်မသိလောင်သေးသေးပြီးဒီကရာပရိစ္ဆေသမုပ္ပါဒ်ကနောက်
အပင်ပြန်ပေါက်ပြန်လားမပေါက်ဘူးလားပေါက်ပါဗျာဖြင့်ပတ်တာလည်းဒီအစီးပဲနောက်ပင်ပြန်ပေါက်တာလည်းဒီအစီးပါဒီအစီးပဲဆိုရင်ဒီအစီးမခမ်းတဲ့ကာလပတ်လုံးဒီပင်မျိုးကြီးပေါက်ဒီပင်မျိုးကြီးပေါက်ဒီလိုသေးပြီးကြတာဒီပင်မျိုးကြီးပေါက်မှန်ပါရှင်းပါလားရှင်းပါအဲ့တော့ဒီကြည့်ပါအဲ့မတန်ရေးကြီးတဲ့ဆိုတာဓရမရေရင်တရားမှတ်ပါခီရူပောပမတုတ်ကောပမတုတ်နော်အစီးထွက်တဲ့အပင်ငါဥမာပြဟောမှာကွာဆိုတော့ရေးမကြရှင်းပါဓရမရေအစီးမထွက်တဲ့နေရာနဲ့အစည်းထွက်တဲ့နေရာဘယ်နေရာမှာခင်ဗျားတို့နေဖို့ရစိတ်ကူးကြတဲ့တုန်းကမေးလို့ရှိရင်မောင်မင်းတို့တယောက်တည်းရှင်းရှင်းပြောစမ်းဒီဖြစ်ဖြစ်ဖြစ်တဲ့နေရာဒီလိုစိတ်ကူးပါဒါပဲပြောနောက်ကရကရမတွေဟုတ်ပလားရေးမကြရေးပါရကရမတွေအစည်းမထွက်တဲ့နေရာနဲ့အစည်းထွက်တဲ့နေရာဘယ်နေရာမှာခင်ဗျားတို့မေဝေရစိတ်ကူးကြတဲ့တုန်းကမေးလို့ရှိရင်မောင်နှမတယောက်တည်းရှင်းရှင်းပြောစမ်းဒီဖြစ်ဖြစ်ဖြစ်တဲ့နေရာကိုစိတ်ကူးပါဒါပဲပြောနောက်ကရကရမတွေဟုတ်ပလားဒီထက်တဲ့နေရာပဲမေဝေရစိတ်ကူးနေတယ်လို့ဆိုတော့အင်းဒါရီယာဒီကြီးကဒီပင်ကိုတတ်မယ်ဆိုရဲသူသိရလားမသိပါဘူးမသိဘူးနောက်ပင်ဒီအပေပင်နေပေါက်မဲ့အပေစီအပေပင်နေပေါက်မဲ့အင်းအစီးတွေပဲဆိုတာရောမသိပါဘူးကျုပ်တော့ခင်ကြာရမှာကြာခံရင်ပဲဒါလေးတော့မခွဲနိုင်ဘူးခံရမဲ့မပေးလိုက်တဲ့ဖြစ်ချင်းမှန်ပါဘူးဘယ်ကပေးရမလဲပေးချာစမ်းသာကြည့်ပါဘုန်းကြီးကကျောင်းကနေပြောနေတာလားခင်ဗျားတို့ဖြစ်စင်နဲ့အင်းကျောင်းကနေပြောမကြိုက်နေတာပဲလားဆိုတော့လည်းကဲခပ်ပါဦးကြိုက်ပါကြိုက်နေတာပဲဆိုတော့ဒီတရားကမြတ်စွာဘုရားတဲ့ကိုရမေဤသတ်လာနာဇန်ယုတ်ပါဠိတော်မှာသေးသေးချာချာဟောတဲ့ဥစ္စာဩတော်တော်ကိုတွေးလုံးတန်တဲ့ပုဂ္ဂိုလ်မှသာဖြင့်ငါအနေဆုံးနေတယ်တဲ့ငါပါနေတယ်ဆိုတော့ပေါ်လာပြောပါစီးများများထွက်တဲ့နေရာမှာနေတယ်ပါနေတယ်နော်ဥပမာဒီကတရားထုတ်တဲ့ဓမ္မတွေပဲထားပါတော့ရတ္တုရဏဲ့ပေါက်ဖြစ်နေဆိုတဲ့ရေကြလူတိုင်းရှိပါဒါဖြစ်တော့ရတ္တုရဏဲ့ပေါက်ဖြစ်လာတယ်မဲတယ်မဟုတ်အရှိဖက်ဆရာကရင်ပြီလားအဲသိတော့ဘုရားကမမှန်ထွက်ရှင်သေးတဲ့သဘောကမရှိဘူးလားရှိတယ်ရှိပါဘူးဒါဖြင့်ဒီကြီးကလောင်တတ်တဲ့အစီတွေလည်းမသိဘူးနောက်ကပင်စိုးတွေပေါက်မယ်ဆိုတာရောမသိပါဘူးမသိတော့ဘူးတဲ့မောင်လေးတရားဟောရတာဘုရားသခင်ဂရုမေကြီးတရားဟောခြင်းဘူးငါတရားကသိနေတယ်သူတို့ကြိုက်နေမကြိုက်ဘူးပြန်ပါဒါတခါလည်းကြီးမလားဘူးကြီးပါဘူးအဲဒီမှာပြန်ပါရဲ့တောင်းပန်လို့ရှင်ဖေမကြိုက်တဲ့လူတွေရှိပါသေးတယ်။ကြိုက်တဲ့လူတွေပါပါသေးတယ်။အဲဒီကြိုက်တဲ့လူတွေငဲ့ပြီးဟောစမ်းပါဦး။ရှင်းမလား။ဒီကံကဘယ်လိုလူတွေငဲ့ဟောနေလဲဆိုတော့ရေးမိပလား။ရေးမိပါဘူး။မကြိုက်တဲ့လူတွေပါမှာပဲ။မှန်ပါဘူး။ကြိုက်တဲ့လူရောပါမှာ။ဘုရုငဲ့ဟောနေရ။ကြိုက်တဲ့လူတွေငဲ့ဟောနေရတာဆိုတော့မင်းတို့ကမောင်နိုင်တော့တခါတခါကျတော့အိုးဘုန်းကြီးများလို့မလွယ်ဘူး။တပည့်တို့ကလာပြီမဟုတ်ဘူးလာပြီဒီတိုင်းမယ်မဟုတ်လို့ဘုရားတန်းသမီးနဲ့ဆွေးနဲ့နေနဲ့နေရတယ်ဆိုတဲ့ဥစ္စာကဘယ်တော့မှအားရမရှိဘူးဘုရားဆွေးရနေရတော့သူ့နေရာလေးနဲ့သူနေမှပဲတော်တယ်ဆိုတော့အစည်းထွက်တဲ့နေရာမှာသူပြောတယ်မှန်ပါရှင်းမလားရှင်းပါဘယ်နေရာပြောကြအစည်းထွက်တဲ့နေရာမှာတော်ပါကိလေသာစီးများများများမထွက်ရလို့ရှင်းရှင်းတန်းသမီးတွေမိတွေမိတွေကဖွဲကုန်လို့ရှင်းလိုက်မှာမှန်ပါဘောင်းလို့ဒီတန်ရံပြည့်ဒီညခတ်ချောက်ချောက်ဖြစ်နေရင်းပြီလားအဲလိုင်းမဲ့ဆိုတော့ဟိုမှာစိတ်ထွက်ရတာသူကျင်းနဲ့ဒီစီးကဒီပင်ပတ်မယ်ဆိုတော့ရောသိပြီပါသိကြတော့သိကြသိကြပတ်ပါတော့သိကြပါပတ်မှာကတော့သိကြတယ်နောက်မကောင်းပင်ပေါက်မယ်ဆိုတော့သိကြပါသိကြတာကိုဒီနှစ်ခုကိုယနေ့ညအစဉ်ချက်မှာပါနောက်တော့ဝိပဿနာနဲ့သိနေပေါ့ကဲမင်းနဲ့ဖြစ်စင်နေဖြစ်နေတယ်ခိုက်ကြခိုက်ကြဒါဖြင့်ဒီအစည်းမချောက်တွေ့နိဗ္ဗာန်မရောက်ဆိုတာမှန်ပါဘူးပရိစ္ဆေကဘုရားဒီပင်ကစပြီးအစည်းထွက်တဲ့ဒီကစပြီးပရိစ္ဆေကဘုရားစတာဟုတ်ပါဘူးပေါ်လားပေါ်ပါဘူးပရိစ္ဆေကဘုရားဒီအစည်းထွက်တဲ့ထွက်ထွက်ချင်းစတာမှန်ပါဘူးပရိစ္ဆေကဘုရားဆိုတော့ပါပါလိုက်အစည်းထွက်ထွက်ချင်းပရိစ္ဆေကဘုရားအလယ်ကရင်လည်းထွက်ချင်းထွက်လာမှန်ပါဘူးအဆုံးကစပြီးရောမှန်ပါဘူးအဲအစကစပြီးမှန်ပါဘူးဒါဖြင့်ဓမ္မတို့ပရိစ္ဆေကဘုရားအစခန္ဓာပင်ကထွက်တာမှန်ပါဘူး
ပါဘုရားပါဘုရားပြဇာမစားခန္ဓာဘယ်ထွက်တဲ့အစီခန္ဓာဘယ်ထွက်တဲ့အစီဆိုတော့ဒါကြောင့်လေမောင်နေလူငယ်နဲ့လူကြီးဘယ်လိုပုံမိုက်တုံးလို့မဲတဲ့ခါကျတော့မင်းတို့ကဟိုလူကြီးကသုဒ္ဓတာများတာဟောဗျာသူ့ဟူသုဒ္ဓကပန်ရောစင်မကားရင်များနေတာဟုတ်ပါဘူးဗါရင်များနေကြလူကြီးငယ်တော့တော့ကားရဲမရှိဘူးဟုတ်ပါဟောရတဲ့လူကြီးကလည်းပတ်နေတယ်သူတို့စိတ်ချတော့ဘယ်လိုမဲ့လဲသူ့ဟူသုဒ္ဓကကြီးလာတော့ဟိုဘုရားဘာဖြစ်တယ်ဘုရားသမီးဘာဖြစ်တယ်အဲ့ဘုရားရေဆုံးတာဘုရားရင်းမိကလားရင်းမိတော့ဆိုတော့မာစီကငါကမထွက်တတ်တာတည်းတောင်းထွက်ပါထွက်ပါတယ်ဆိုတော့ရင်းမိအဲ့ဒါဘုဒ္ဓတများနေတာအစည်းဘဘုဒ္ဓတများနေအစည်းသိန်းကမပါဘူးမပါဘူးပါလားတလူကြီးတွေဆုံးဟောနေတယ်ခင်ဗျအောင်းမဲ့မင်းနဲ့တော့ဟေးဖြစ်စဉ်ကဒီတိုင်းဖြစ်နေလို့ငါကအစည်းမထွက်ရလို့ရှိရင်ဘာမင်းဒီနဲ့တဲ့သဘောမျိုးရှိပါရဲ့ရှိပါဘူးသူများတာဒီလိုအစည်းမထွက်လို့ရှိတဲ့အကြောင်းနောက်ကတည်းကဓမ္မတွေတချို့ကကဲ့သေးတယ်ပြန်လာနေနိုင်တာတဲ့သူတို့ဘုရုကဲ့ဒီမထွက်ဘူးအစည်းမထွက်တဲ့ပုဂ္ဂိုလ်ကိုကဲ့ဘုရားသူတော်ကရှင်းမလားအဲ့ဒီပုဂ္ဂိုလ်ဘာခံရကဲ့ရတာအမလေးစည်းထွက်တဲ့ပုဂ္ဂိုလ်အစည်းငိမ့်တဲ့ပုဂ္ဂိုလ်ကိုတခါတည်းကဲ့ရပြီးဒီကလာများနေလိုက်သေးတယ်ဆိုတော့ဘုရားဆဲတာနဲ့အတူတူကြမကြဘူးလားရင်းမကြဘူးလားဩဒါရဲ့ဘုန်းကြီးတွေဓမ္မတွေဟာအလွဲတက်ထားတာဘူးဘယ်နဲ့ဆိုကြအလွဲအလွဲတက်ထားတာအစိပ္ပယ်လို့ဆိုရင်ကုန်တတ်တယ်အစိပ္ပယ်နဲ့လို့ဆိုတော့တစ်စက်မှပါဘူးပါရလားအမလေးကြောက်ရကြီးပါလားဓမ္မတွေဘယ်လိုဘယ်ရမ်းမခင်ရလို့ရထားပါတယ်နေအစိပ္ပယ်မျိုးကိုဘာကြရရရတယ်ပေါဝင်နေတာတင်တာပြီးတော့မသိတဲ့ရှင်းလူကြီးတွေကလည်းသင်ထားတယ်။ကြဲဒီလိုမျိုးရတယ်ဒီလိုဆိုရင်ရတယ်ဒီလိုကြောင့်ရတယ်ဒီလိုပြတ်မထားရဘူး။ဟောမလာဘူးလား။လာပါဘူး။အဲ့ဒါနဲ့ပဲဒီအစည်းထွက်တဲ့နေ့ဒီပဲနဲ့တော့တတ်ကုန်တာပဲ။တတ်ကုန်တော့ဒီပင်ကပဲသိဘူးလား။သိပါဘူး။နောက်ပင်ကပေါက်ပါဘူး။ဘုရားကြောင့်ပေါက်တာလေ။သိပါဘူး။သိကြောင့်ပေါက်။အစည်းပဲကထွက်တယ်။ဒီပင်ကထွက်တယ်ဆောင်ဘယ်လိုလုပ်ကြုံဆိုတော့သူကိုယ်တိုင်ကဓာတဲ့တို့တယ်ရေးမိတော့သူကိုယ်တိုင်ကဓာတဲ့တို့ပါအဲဓာမလာလို့ရှိရင်ခုတ်ကမ်းမာတဲ့ကမှန်ပါရေးမိကြလားအဲဒါကြောင့်ဘုရားသခင်ကိုရုဏာကြီးမောင်မြင့်တို့မောင်ချီတို့တရားဟောခြင်းမူဆိုတာကြောင့်မင်းတို့ကအစည်းမထွက်ရတဲ့နေ့ကိုမရှင်းနိုင်ဘူးမှန်ပါရှင်းပါဘယ်လိုလဲဒီနေ့နေရတာဒါလည်းမရှိသမီးကလည်းမရှိအကုန်ကြောင်းနေပါလေသွားလာကုန်ရတော့အိန္ဒိယကရံ60ကြီးဘာလို့အစည်းမထွက်ရရင်းနေပါလားပါတယ်တော့ဘုရုမလားသောကနာမအော်ရဘူးဘုရုမလားဘုရုတော်မှာပြုံးနေပြုံးเสียကလည်းမရှိပြုံးတာလည်းသိသွက်တာကိုမဲ့တာရောအဲ့တော့အစည်းမထွက်ရရင်ပါတယ်တော့မကြည့်တော့ဘူးပြင်း6ကြီးဖြစ်နေတယ်ဆိုတော့ကဲဒါပြန်သံဃာမဆက်ရရင်ပါတယ်ပြင်း6ကြီးဖြစ်ရင်မိပလားတော့မရည်တဲ့သဘောပါရလားအဲအစိမ်းငှက်ထွက်ရှင်သေးလားမထွက်ရှင်တော့ဘူးနေရကြပါပြီတဲ့ဒါအမနာမှန်တဲ့တရားမို့မောင်နေကြတော့ပြောနေတာမှန်ပါဘူးခီလူပေါ်ကောပမသုတ်ဆိုတဲ့ဥစ္စာမြတ်စွာဘုရားရှင်ကိုရမေကြီးအလွန်ရေးကြီးပြီးဒီကရာပြောပါတယ်တဲ့ဒီရှင်းမခန်းသေးဒီပင်ဟာဖြင့်ဒီဘွေးမစမသိသေးပါဘူးမှန်ပါဘူးဒီရှင်းမခန်းဒီပြင်းကမကြဘူး။ရေးမိကြ။ဒီရှင်းမခံသေးဒကာဓမ္မတွေ။ဒီပြင်းကမကြဘူး။ခိုင်းတာတဲ့ခင်ဗျားတို့ဒါနနဲ့ဝိပါဒိရဲ့နိဗ္ဗာန်ရောက်ဖို့။ဒီမှာတန်ရင်ကြ။ဝိပါဒ။ဒီရှင်းတွေကဒီပင်ကိုယ်နဲ့သတ်မယ်နောက်ပင်နဲ့ပေါက်မယ်ဆိုတော့ဒါနသီလအောင်နဲ့အကုလို့။မရပါဘူး။ရပါမလား။မရပါဘူး။ကဲခင်ဗျားတို့ကဒီကုတုံးကတော့ကုနာထားတဲ့တရားလေးကသမညာအောက်တန်းတရားလေးဖြစ်နေတော့မောင်နိုင်ကိုဟာကိုလေးတော့အားကိုအခုသေးချာခန္ဓာကစီးထွက်တာကိုခေါ်လိုက်တဲ့အခါကျတော့ဘုဒ္ဓနာကတော့မကယ်နိုင်တော့မှန်ပါကယ်နိုင်ရဲ့မကယ်နိုင်ပါဘူးဒီလားမကယ်နိုင်ပါဘူးမကယ်နိုင်ဘူးကိုယ်စီးနဲ့ကိုသိမှန်ပါရှင်းမလားရှင်းပါကိုယ်စီးနဲ့ကိုပဲနောက်ပင်ပေါ့မှန်ပါဆိုတော့မောင်ကြီးတို့မောင်မြင့်တို့ဇာနာတွေကတော့ဘာဆိုင်နှုန်းกว่าဆိုင်နှုန်းသေချာညာနဲ့ရောက်ကြလားဒါဘယ်နဲ့ထွက်တယ်ရှိပါလေခန္ဓာရထွက်တဲ့အစည်းပါဒီစည်းကဘုရုသတ်တယ်ခန္ဓာသတ်တယ်နောက်ပင်ပေါက်ပြန်တော့ဘာ
်ပါဒီခန္ဓာဒီစီးကြောင့်မပေါက်ပြန်တာဒီစီးကပရိစ္ဆေမဖြစ်ဘူးပေါက်တာရိပ်ပြီကြာဓာတိဓာတိဓာတိဆိုပြီးလာကြတာပဲမလာပဲဘူးလားအဲဒါဖြင့်ခင်ဗျားတို့အာကုနေတာလေဟာအစည်းခန်းအောင်လုတ်တာမှအာကုစေမှန်ပါတယ်ရမ်းလားအစည်းခံလုပ်တဲ့အလုံးမှာအကုသိပါအကုရစေတဲ့အစည်းမခံတဲ့အလုပ်ခုတွေကဖြင့်ဒကာဓမ္မတို့အစည်းထွက်ပြီးကြလားဒီပင်သေးမှုရဲ့နောက်ပင်ပေါက်မှုရဲ့မလားဘူးလားဒီပင်သေးအောင်လုပ်တဲ့ဒုက္ခသစ္စာနောက်ပင်စပေါက်တာရောဒုက္ခသစ္စာဒါဖြင့်ဒီဒုက္ခသစ္စာနှစ်ခုဘယ်ကလာကြုံးလို့မောင်းမကြီးတို့မောင်းမင်းတို့တွေးစမ်းမလားမလားနဲ့အစည်းကလားစည်းရလားအစည်းကလားအစည်းပဲကလာတော့ဆိုမှခန္ဓာခန္ဓာကခန္ဓာတိုင်းကလာကြလားစီးချောက်ပြီးသားပင်ကလာကြလားစီးစုံနေတဲ့ပင်ကလာကြလားဘုရားရဏခန္ဓာကြတော့မလာဘူးမှန်ပါရဲ့ရှင်းပြီဩဒါဖြင့်အိမ်ပြန်လို့ရှိရင်ဘယ်ရှိဘယ်ရှိကစွတ်တုံးဆိုတာခင်ဗျားတို့သိချက်တွေ့တွေ့ရတာတွေ့လိုက်လို့ပေါ်ပေါ်ရတာတတ်နိုင်ပြီမှန်ပါတပင်နောက်ပင်ပေါက်လို့ဖြစ်ဆိုတာကောသိကြညင်းဖို့လိုသေးလားအဲ့ဒါကြောင့်ခင်ဗျားတို့မျက်လုံးမျိုးဖွင့်လိုက်မှာသိကြောက်တယ်ခင်ဗျာမကြောက်ဘူးမျက်လုံးဖွင့်ရင်တစ်ခုနဲ့တိုက်တော့မှာမတိုက်ဘူးတိုက်ပါဘူးဘယ်သူမှရှိဘူးလားဒီချိန်တောင်မပြန်သေးဘူးလားဟာစိတ်ထွက်ပြီထွက်သေးဘူးလားထွက်ပါလားအေးဒါတော့လာမှာပဲလာမှာလဲဘောဆိုရင်လက်တဲ့ဆရာစိတ်ထွက်ပလားမထွက်သေးဘူးလားထွက်ပါတိုက်ဒါဖြင့်မျက်လုံးဖွင့်လိုက်ရင်စိတ်ထွက်ပြီနာရနာထောင်လိုက်ရောဤသို့ပါဆီဆွပြီနှကောင်းဖွင့်လိုက်ရောဤသို့ပါအဲလေအားနဲ့စားလိုက်ရောဤသို့ပါငင်ကိုဘောချုံလိုက်ရုံလိုက်ရောဤသို့ပါဝန်းနဲ့တဘောလည်းတည်းမီကြံလိုက်စီလိုက်ရောဤသို့ပါမေဆွက်လို့မပြီးနိုင်ဘူးမှန်ပါပြီးနိုင်ကြရရှိသေးရဲ့ဤသို့ပါအဲဒါကြောင့်ခမည်းတော်မြတ်စွာဘုရားရှင်ကရမေကြီးကမောင်းနိုင်တဲမြင်ပါလားဆိုပြောလာမင်းတို့ဒီတရားကမနာဘူးဖြစ်ပါဘူးမှန်ပါဒါနဲ့ဓမ္မတို့တယောက်တယောက်ခင်းနေဆိုတာစီးခြင်းလိမ့်နေမှန်ပါတယောက်တယောက်ခင်းနေဆိုစီးခြင်းလိမ့်နေသူ့ပင်ကိုဝတ္တကိုပင်သူ့ကတ္တဆိုတော့ဓမ္မတို့ဒါလဲတစ်မျိုးအယုတ်ဆိုးတာပဲဆိုတာကိုပေါ်ကြပေါ်တယ်ဘုလားရှင်းညတော့နေဒါဖြင့်ဒီစီးရပါစီးတော့မေးတော့မှာယနေ့ညချူးချူးချက်ချက်ပြိဿသုံးဘုရားအစအစီဘုရားကြားပါပါစီးပါပြိဿသုံးဘုရားဒါဖြင့်ပြိဿသုံးဘုရားအစအစီဖြစ်ခဲ့လို့ရှင်းတယ်ပြိဿသုံးဘုရားအဆုံးကိုမောင်းနှင်းရည်ကြည်ဒုက္ခခန္ဓာသာသမုဒိယဟုတ်ဘူးပြေစမ်းဒါအဆုံးမဟုတ်လားပြိဿအစကတော့ဖြင့်ခန္ဓာထဲမှာခုံးမိတဲ့နေရာအစီးရအစဒီစကဒုက္ခသမုဒိယဟောတိဟုတ်လားသဘောကျလားတကယ်တော့ဒီစကဒုက္ခသမုဒိယဖြစ်တော့ဘုမဒုက္ခသမုဒိယဆိုတော့ဒုက္ခအကြောင်းဘုကမှာအစုကြီးဒုက္ခကြီးကဒုက္ခခန္ဓာသာဆိုတော့အစုကြီးမလားဘူးလားအဲဒုက္ခခန္ဓာသာအစုကြီးသမုဒိယဟောတိဆိုတော့ဒီကဒုက္ခခန္ဓာသာကအသေးလေးရှိတယ်ဘုမကွာပြီးဖြစ်ရမယ်အစုကြီးကတော့နည်းသလားနည်းပါဘူးဒါဖြင့်ဒီဘက်ကအစည်းကဒုက္ခခန္ဓာသာအစာနော်နောက်ကျိုးပေးမှကြီးရဒုက္ခခန္ဓာသာအဆုံးသဘောကျဒုက္ခကဒုက္ခခန္ဓာကအစုသဘောပါကြဒါဖြင့်ဒီနေရာဓမ္မတွေမှာခင်ဗျားတို့စလဲစရပါပဲအများကြီးကလည်းရကြံလို့ပဲဖွလံစောနိုင်ဒီသမှုရသစ္စာဆိုတဲ့ခန္ဓာကြီးမနာကြီးလေးစားလိုက်ကြတယ်ဒေါသကြီးလေးစားလိုက်စားလိုက်လောဘကြီးလေးစားလိုက်စားလိုက်မြတ်ဒါပရိသတ်ကိုစတာလေရှင်းမလားရှင်းပါအဲ့မောင်ကြီးကသဘောကျရဲ့ကျလို့ရှင်းနောက်ဆုံးအဆုံးရောက်လိုက်ကောပါတယ်လားဒုက္ခခန္ဓာသာသမုဒိယဟောတိဟုတ်လားဒုက္ခအစီဖြစ်ဟုတ်လားဒီအစီဖြစ်လာလို့ရှင်းဒုက္ခသမုဒိယဟောတိဒုက္ခပြီးကြောင်းပေါ်ပြီအစီဖြစ်လာရင်ဒုက္ခသမုဒိယဟုတ်လားအစီကိုခမည်းတော်မရဆန်းနိုင်လို့ရှင်းဒုက္ခခန္ဓာသာသဘောကျလားအစည်းထွက်လာရင်ဒုက္ခသမုဒိယောသွားလိုက်လို့သူကဒီတိုင်းရလို့ရသေးရလားမရတော့ဘယ်ချက်မှရဆဲမှထင်တော့မေးတော့ဒုက္ခခန္ဓာသာအစုကြီးဒုက္ခအကြီးကြီးဖြစ်မှအကြီးကြီးကြောင့်သူကျိုးပင်းမယ်ရှင်းမလားဒါဖြင့်ဒုက္ခသမုဒိယောမငြိမ့်တွေ့ဒုက္ခခန္ဓာသာဆံသိမ့်ဒုက္ခသမုဒိယောမငြိမ့်တွေ့ဒုက္ခခန္ဓာသာဆံသိမ့်အမှန်တရားကြီးတယ်လို့မောင်မြတ်မှတ်လိုက်
အစီးဆွဲလာတဲ့ဒုက္ခသမုဒယောဒုက္ခနဲ့ဒုက္ခသမုဒယောဖြစ်ကြအစီးဆွဲလိုက်ဒုက္ခသမုဒယောဘယ်ကြောင့်သွားမှာလဲဒုက္ခခန္ဓာကြောင့်သွားမှာဒုက္ခအစုကြီးကြောင့်သွားမယ်အစီးဆွဲလာရင်ပါပါလိမ့်ဒုက္ခသမုဒယောဒုက္ခနဲ့ဒုက္ခသမုဒယောဖြစ်ကြအစီးဆွဲလာရင်အဲနောက်ပါလေမျက်တည်ဆွဲမယ်အဲဒုက္ခခန္ဓာကသဘောကြကဲမောင်မြင့်တို့မောင်ကြီးတို့မင်းတို့ငယ်ငယ်ရှိတယ်ဒီအစည်းဟာထွက်လာတဲ့ကမျိုးစိတ်ကောင်းမကောင်းမကောင်းပါဘူးသူပေါက်လာမဲ့ဒုက္ခဆူကြီးရောမကောင်းပါဘူးမကောင်းတော့ဒီစိတ်ပဲကထွက်ဒီပင်ကထွက်ဒီပင်ထွက်ချင်လို့ထွက်ရသလားဆိုခုတ်လို့ထွက်သဘောကြဒီပင်ကထွက်ချင်လို့ထွက်ရတယ်လားခုတ်လို့ထွက်ခေါင်းဒီတော့လည်းဘယ်သူတိုးဆုံးဆိုဒီပင်ကတိုးတယ်ဟုတ်ပါလားဒီပင်ကမတိုးဘူးလားတိုးပါဘူးခါဒီနေရာနေစားမှလွတ်လွတ်ပင်နဲ့ခေါင်းမှလည်းမရှိပါဘူးဆိုလို့ရှိရင်ပြေးကျင်တာပဲခုတ်မရှိဘူးဟုတ်ပါလားပြေးကျင်ပါလူကြည့်ကျင်တော့တောင်ခုတ်ခံမှနှင်းမှဆိုလို့မော်တော်တောင်မှနှေးတယ်ထင်သေးတယ်ဟုတ်ပါလားဟိုခုတ်ခံနေတာစောနေတာဟုတ်ပါလားသဘောပါကြရှင်းညာရလားဟုတ်ပါလားဒါင်းဒါဖြင့်ခင်ဗျားတို့ဖြစ်ကပြန်ဩမသိဆိုးရလိုက်နော်ပါအောင်လဲဆိုရဲမဆိုရဲဆိုရဲပါမသိဆိုးရလိုက်တာဆိုတော့ဇာညံ့မုံရလူသေးတာဆိုရဲပါဒါင်းဒါဖြင့်ဒီစီမထအောင်ဘယ်နဲ့လုပ်ပါမလို့လို့မေးတဲ့ခါကျတော့ဟိုးတဲ့ဒကာဓမ္မတို့ဒီပင်ထဲမှာဆိုအစင်းမရှိအောင်လုတ်တက်တယ်နေရေးကြည့်နော်ပါသဘောကျလားဒီပင်ဟာငကောတော့အစင်းနဲ့ရှိတာပဲအစီးမရှိအောင်လုပ်ဖို့ကြီးကိုမရသေးကြလားပါတော့ခုံသိမ်းထွက်နေပါဘုရားတပည့်ကြပါဘုရားဘာနည်းပြန်ဘာနည်းလို့အစီးမထွက်တဲ့ဤလိုတယ်ရှင်းမလားရှင်းပါဒါဖြင့်အစီးမထွက်တဲ့ဤလိုတယ်လို့ဆိုတော့ဒီသေးတဲ့ကိလေသာကြီးပြုတ်ပြီးငြိမ်းရကိလေသာကြီးခန္ဓာရဲ့ငြိမ်းရပြင်မထွက်ရခုံလိုက်လည်းမထွက်နိုင်တော့ဒီသေးတဲ့ငြိမ်းအောင်လို့တပည့်ကြဒါဖြင့်အမြင်တို့ဒီခန္ဓာရဲတဲ့ဒီရှိတဲ့ငကောအောင်းနေတယ်။ဒီခန္ဓာရဲတဲ့ငြိမ့်သွားရင်ဘယ်လိုခုတ်ခုတ်ဆက်တော့ပါဘုရားရဟန္တာများလဲသူဒီနယ်လဲတွေ့တာပဲ။ဓမ္မရနယ်လဲတွေ့တာပဲ။တွေ့ဘူးလား။တွေ့ပါဘူး။ဟိုကြောင်ပေါင်းဆင်ချတဲ့အနယ်ကိုတွေ့တာ။တွေ့ပါဘူး။သို့တော်သူတို့မှာဒီကျက်နဲ့ပတ်သက်ပြီးကာလပရိစ္ဆေသမုပ္ပါစသေးလား။စပါဘူး။ဘုရားသမုဒ္ဒရာလာသေးရဲ့။လာပါဘူး။မလာတော့ဒုက္ခခန္ဓာကလာနေလေ။လာနေပါဘူး။ဩော်ဒါပါတော့အစီခန္ဓာသက်ပင်ဖြစ်သွားလို့ဖြစ်ပြီ။မှန်ပါလား။ရင်းမကြပါဘာလဲတော့ဒါဖြင့်ဒီနေ့ညတရားဘာရေးကြည့်ပါလိမ့်မလို့လို့မဲတဲ့ခါကျတော့စီးတော်တပည့်တွေပြောတော့အန်ကွနေပြထွက်တတ်တာပြပါတပည့်ကြအစည်းသိမ့်နေညီမရပါဘူးရှင်းမလားဘာသိမ့်နေညီအစည်းသိမ့်နေညီရအောင်ဆိုတော့ပြောပါတယ်တဲ့အစည်းသိမ့်နေညီဆိုတော့ဆရာကြားမဟုတ်ဘူးတဲ့ခန္ဓာထဲမှာအောင်းနေတဲ့စီးတယ်အနုကရဘောနဲ့က1500ကိလေသာအစီးတည်းရှိတယ်။ဘာလို့ရှိ1500ကိလေသာနည်းတဲ့အစီးတည်းလားအောင်းနေလဲ။မနည်းပါဘူး။ဒကာဓမ္မတွေနည်းကြလား။မနည်းပါဘူး။မနည်းပါဘူးတဲ့1500ကိလေသာတောင်အစီးတည်းအောင်းနေတာအပင်နဲ့စားလို့ရှိရင်သူများနေတယ်။ပြန်ပါ။များဘူးလား။များပါ။အပင်နဲ့စီးနေသူကများနေ။စီးရပါပါ။အမလေးကြောက်ရကြည့်ပါလား။ဒီစီးခန်းကိုမနည်းလို့မှာပါလား။ဟမ်ကဲတဲ့ဒီလိုလုပ်ကြပါစို့။ဒုက္ခလည်းတဲ့ဒီကျမ်းပုံကြီးလဲစီတရားလောက်တိုက်နော်လဲစီတရားလောက်တိုက်ပုံသားဒီပြန်ပထမီးတွေအဲဒီလက်ထိပ်မီးတွေအဲဒါတွေနဲ့ရှုပ်လို့ဖြင့်ကြောင်းပါမှန်ပါငရဲမီးလေးပိုးစမျိုးဖြတ်ဘုံပြကြမှန်ပါခြားရင်းနဲ့လည်းပြကြငရဲမီးတော့ပြင်းရင်းမီးဗလားဒီမှာလည်းမက်မီးနဲ့ခြားလိုက်1500ကိလေသာသွားတာမက်မီးနဲ့ခြားလိုက်ဒီခန္ဓာထဲမှာမမီးလေးပဲထည့်ပေး။နောင်မြတ်။ဘယ်နဲ့ဆိုရ။ထည့်ပေးတော့ဒီထဲမှာ1500ကိလေသာစီးတယ်ဘယ်နဲ့နေပါ။ကမ်းချောက်။တခါတည်းခမ်းချောက်သွားမယ်ဆိုတော့ခမည်းတော်အခုကနှီးပေးတာပဲ။မင်းတို့လုံနေတဲ့ရေပြည့်သေးတဲ့မက်ဒီဒီအစီးခန်းအောင်လို့။အစီးမရှို့။ရင်းမိပြီ။ရေပြည့်ရှိတဲ့မက်ဒီဒီခန်းအောင်လို့။နောက်ကျဖြည့်ဖြည့်ဆုံးမြင်တဲ့မက်ဆိုလို့ရှိရင်တခါတည်းလေဘုံဘုံခန္ဓာနဲ့အကုန်ခန္ဓာနဲ့မလာဘူးလားလာအဲ့တော့ဟိုတဲ့မင်းတို့ဒီမက်မှတပါအစိခန်းအောင်လုပ်တယ်နည်းရှိမှန်ပါဒါကဓမ္မလို့
သီကံလို့ကနေမရှိဘူးနော်။ဒါရင်ဖြစ်ဖြစ်ရှိတဲ့မက်ပြီးပြန်လဲ။ဟောမဟုတ်ဘူးတော့။အကုသရာဆိုတာပေါ်သေးဘူးလား။ဟုတ်ပါဘူး။ဘာကုကြ။မက်ကြတော့ဘို့တဲ့။ကိလေသာမာရင်တော်လို့ဆိုတာတော့ကိလေသာတတ်။မက်ဆိုတာဘာကြောင့်မက်တော့ကိလေသာတတ်တာလို့ကြ။နိုင်ဆိုတော့ကိလေသာဖြတ်ဖြတ်တာလို့ကြ။မနဲ့ရော။မက်ပါဘူး။ဒါဖြင့်ဖြစ်ဖြစ်နာနဲ့သွားပြီသူ့လို့လို့မရဘူး။မှန်ပါ။ပြည့်တဲ့ကြသူကမနိုင်ဘူး။မှန်ပါ။မနိုင်တဲ့ပြန်သူကဟိုဘောဒီဘောတောင်မှာ။ပြည့်တဲ့အတောင်မှာသွားသွားရည်တယ်။မှန်ပါ။သွားဘူးလား။မှန်ပါ။အဲဒီကသာနာလူရတယ်ဗျ။နောက်ဘဝလှလှပြရပါလို့ဆိုတော့ဒါနဲ့တည်းသူကနေကောင်းဆောင်သွားရည်တယ်။မှန်ပါ။ပြည့်တဲ့ကကောင်းဆောင်တာ။မဆောင်ဘူးလားဆောင်။မှန်ပါ။ဒါဘယ်လောက်ဆိုးပါ။ဆိုးပါ။သူတို့တော့ပြမကြောက်ဘူးကွာ။မှန်ပါ။ပြည့်တဲ့ကမောင်းနိုင်ဒါနဲ့တော့မရတော့မကြောက်ဘူး။မှန်ပါ။ပြလာတော့ကွာ။မကြောက်ဘူး။မကြောက်ဘူးကမထားတာများကြတော့ဘယ်တော့ငါလည်းအကောင်မထက်သေးပါဘူးတဲ့ငါနဲ့ရှိသေးတာပဲတော့အားသွားနေတာသူ့နယ်ကိုပြောပါတဘောကြမဲ့ကြမှာသူကြောက်မောင်မြင်ဘာမှကြောက်ဘူးဒါကဓမ္မကကိလေသာမီးလို့ဒကာဓမ္မကကိလေသာတွေကိုဘာနဲ့ငြိမ့်မရုံလို့မေးလို့ရှိရင်မဲ့နဲ့ငြိမ့်မှန်ပါတဘောကြဘာနဲ့ငြိမ့်ရမဲ့နဲ့ငြိမ့်မှလိုရင်းဆိုင်တော့မဲ့မှန်ပါရက်ပြင်းဖြင့်ခင်ဗျားတို့ဘုန်းကြီးအားကိုးရမပေးကုန်မပေးနိုင်တော့မှန်ပါညဟုတ်ရောက်ရအစီထွက်အစည်းနဲ့ပင်ပြေပြေနောက်ထပ်ပင်ပေါ့နောက်ထပ်ပင်မှာအခုတ်ခံမှာအခုတ်ခံအစည်းကျအစည်းတက်လို့သေးပဲဒါပရိစ္ဆေသမုပ္ပါဒ်ပဲရေးမိပဲတဲ့ဘောင်းနဲ့ပါလို့မမင်းနဲ့ဒီရှိခံအောင်လုပ်ရတယ်ဒါကြောင့်မင်းတို့ကြောင်းတာတရားထုတ်နေတာဘာကျေးဇူးရှိတော့သူများမေးလို့ရှိရင်ဒီစည်းကကိုယ်တတ်တဲ့စည်းနောင်ပင်ကလေးပေါက်စေတဲ့ဒီစည်းမျိုးစည်းပဲဒါကြောင့်ဒီသိခအောင်လုပ်နေတယ်ဆိုတဲ့အဓိပ္ပာယ်မှတပါးဘာမှမရှိဘူး။ဒါအကောင်းဆုံးပဲ။ရှင်းကြပါလား။အဲဒီကဓမ္မတို့သိခအောင်ဘာလုပ်ကြမလို့။ဆက်ဆိုလောကုတ္တရမကပေါ်သလား။ဥပက္ခဏမနဲ့ရင်လုပ်နေရတာ။ဥပက္ခဏမနဲ့ရင်လုပ်ပြီးတော့ဥပက္ခဏမရင်မှလောကုတ္တရမကလာတာ။ရှင်းလား။ဒါနဲ့ဒါဖြင့်ငနုကုလုပ်နေတဲ့ဥပက္ခဏမ။ဒါလည်းကြာလာတဲ့ခါကျတော့ဒီဥပဒနာမရင်ကျက်လာတဲ့ခါဘာဖြစ်မလဲ။ဘုရားတရားမဲ့ရင်ဥပဒနာမဲ့ကသူကအစည်းတော်ရခအောင်လုပ်တာ။တော်ရခအောင်လုပ်လာတဲ့ခါကျတော့သူလာလိုက်တဲ့ခါကျတော့အပြောင်းတိုက်တယ်။ဘုရားတရားမဲ့လာတဲ့ခါပြောင်းသွားတာ။ဒီပင်ကြီးဒါပြန်ဒီပင်ကြီးကအစည်းမထွက်တဲ့ပင်ကျန်းနေရဲ့။ဒါကြောင့်ရန်လာတယ်ကျတော့အစည်းမထွက်တဲ့ပင်။ရှင်းမလား။ဘုရားတွေကျတော့အစည်းမထွက်တဲ့ပင်ဖြစ်ပြီးဒီကရာနေတော့ကြောင့်သူတို့မှာတော့ပြန်လောရန်၈ပန်းနဲ့တွေ့လို့တုံနှုတ်၆ရှာပဲနဲ့ရှိပါဘူးဘာဖြစ်လဲအစီခန်း၆ဘယ်နဲ့ကြောင့်သူတို့ခန်း၆သွားပါလိမ့်မလို့မေးရမနဲ့ဖြစ်ကြမင်းနဲ့ခန်း၆အောင်လုပ်ပြီးသားဖြစ်သဘောကျဒါကြောင့်မင်းတို့ရှုနေတဲ့ဥစ္စာစိတ်ရှုတယ်မက်ပေါ်မှာဝေဒနာရှုပေါ့ယေရှုရှိတယ်ဆိုတော့သိကြပါလားသိကြပါဘုရားရှိကတော့ခန္ဓာမှာကြီးပဲသိရှိတဲ့ပုဂ္ဂိုလ်ဖြစ်ပြမြင်ခန္ဓာပဲရုပ်ရှိတဲ့ပုဂ္ဂိုလ်ဖြစ်ပြမြင်ခန္ဓာပဲဆိုတော့ဒီရှိခန္ဓာလို့ရှင်းဖြင့်တတ္တပံ၄ပိုင်းမြင်ခန္ဓာပဲမှန်ပါဘူးအန္တရာကံလည်းထုတ်ပြီပဲတဲ့၄ပိုင်း၄ပိုင်းပါတာလေးပဲခန္ဓာပဲတဲ့အနာကံကြလို့ရှင်းဖြင့်ထောက်ကုန်ပြီမှန်ပါဘူးအဲရဟန္တာကြလို့ရှင်းကုန်ကုန်ပြီဓမ္မလေးစင်းနဲ့မင်းတို့ဒီဖြစ်တဲ့ကိုရှုတဲ့မက်ကိုသာအကိုမှန်ပါတရားကိုလို့ရှင်းနောက်မဲ့လာလိမ့်မယ်နောက်မဲ့လာလို့ရှင်းအစည်းတွေခန်းလိုက်မှာအစည်းခန်းနဲ့အစည်းလေးခံရောသောတာပန်ရဲ့ဆိုင်မှုဆိုနေမှန်ပါအစည်းလေးဘုံဘုံခံရင်သောတာပန်မယ်မှန်ပါအလေးဘုံဘုံသာသာလေးခံရင်သောတာပန်မယ်ဆောက်ရတော့ခံရင်နာဂံမှာဘုံခံရင်ရတာရေးမိပဲဒါဖြင့်စိတ်ခန်းတဲ့အလုံးမှတပါအကိုရရှိသေးရဲ့မရှိပါဘူးဘယ်လိုကန်းနဲ့ခုတ်ခုတ်အစည်းထွက်သေးရဲ့မထက်တဲ့တိုင်းနဲ့အစည်းတွေကနောက်ထပ်ဒီပင်ပတ်ရရှိသေးရဲ့မရှိပါဘူးနောက်ပင်ပေါက်ရရှိပါဘူးဒါဖြင့်မက်ဖဲအကူရရှိတယ်ဆိုတော့သိကြကြသိကြပါရှင်းပြီနော်ခဲ့ရင်းနေရင်းတော့ကြပါသာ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 